400ဆိုရင်တော့ကျွန်တော်တနေ့လုံးတနေ့စားတဲ့လူတွေဆိုရင်တော့ဒီ400မကြိုက်တော့ဘူးလေကြီးကြီးကထောင်းလာပြီလို့ဆိုရမှာပေါ့သူများကမတက်ပဲနဲ့တက်တဲ့လူကတက်ပြီးမတက်တဲ့လူကမတက်ဆိုတော့လေအဲ့လိုကြတော့လေမပေးချင်ဘူးညီမလေးရဲ့မှန်တာပြောရင်နော်အဲ့တော့သူတို့ဟာသူတို့ကောက်ရှင်သူတို့ကောက်နေတဲ့ပုံစံမျိုးကြတော့လေအဆင်မပြေဘူးလေ။ဟာကြတာ။အရင်လိုကဒီ200လောက်ဆိုရင်တော့အဆင်ပြေရထင်တာပဲကျွန်တော်ထင်တာကလေ။အဲဒီလို300ဟိုခီးရန်ဝေးတဲ့ဂိစက်ကလေးဆိုရင်တော့300လောက်ဆိုရင်တော့ပေးစီးလို့အဆင်ပြေရပေါ့။ဒီလိုဟိုသွားတည်သွားနှမတိုင်300တိုင်လိုက်ရောက်ကို200လောက်ပဲလို့အဆင်ပြေမယ်ထင်တယ်ကျွန်တော်ထင်တာ။ရန်ကုန်မြို့မှာပြေးဆွေးနေတဲ့ဝိုင်ပြဲရှင်စီခါတွေကိုရခိုင်နယ်ကျက်ကောက်ခံရကနေယခုမှ400ကျက်တုံးမြင့်ကောက်ခံရပြင်ဆင်နေမှုနဲ့တုံးမြင့်ကောက်ခံနေမှုတွေရှိနေတဲ့အပေါ်ဝိုင်ပြဲကိုအာကိုဘီစီနင်းသွားလာနေရတဲ့ပြည်သူတွေရဲ့အမြင်ကဘယ်လိုရှိနေပါသလဲ။ဝိုင်ပြဲရှင်လိုင်းတို့မှာရင်စီခါကို400တိုးကောက်နေတယ်လို့တိုးမကောက်တဲ့ရင်လိုင်းတွေလည်းရှိနေတယ်လို့ခရီးတဲ့တွေရဲ့ပြောဆိုတာတွေလည်းရှိပါတယ်။လက်တော့ဝိုင်ပြဲရှင်စီခါတွေနဲ့ပတ်သက်လို့ခရီးတော်ပြည်သူတွေကြားကြုံတွေ့နေရတဲ့အခြေအနေတချို့ကို CRN ရဲ့ပြောမယ့်အစီအစဉ်ကနေမင်းမြန်းတင်ဆက်ပေးလိုက်ပါတယ်။ဝိုင်ပြဲစီရတဲ့အခြေအနေဆိုတော့ဟိုအရင်ကနေတော့မတူတော့ဘူးပေါ့။အခုနောက်ပိုင်းမှာတော့သူတို့ကျွန်တော်တို့တိုင်ရာဘက်ကနံပါတ်၄ကားတွေမှာဆိုအစောကြီးပိုင်းနဲ့အနာသိမ်းကြီးကာဇာတရားပါနော်။ဒီအမှ200နေပြီးတော့ရင်စီကအခု300ဆိုပြီးတော့ပြောင်းကောက်တယ်အခုကျတော့400ကောက်မယ်လို့ကျွန်တော်တို့ကြားတယ်ပေါ့အခုတည်းကတော့မကောက်သေးပါဘူး400ဆိုရင်တော့ကျွန်တော်ဟိုတနေ့လုံးတနေ့စားတဲ့လူတွေဆိုရင်တော့ဒီ400မကြိုက်တော့ဘူးလေကြီးကြီးကထောင်းလာပြီလို့ဆိုရမှာပေါ့400ဖြစ်လာတာကျွန်တော်ထင်တာကတော့ဟိုဓာတ်ဆီဈေးနှုန်းဒီဇယ်ဈေးနှုန်းတွေတက်လာတာလည်းပါမှာပေါ့နောက်တစ်ခါအခုဂတ်ဈေးနှုန်းတွေလည်းကြီးလာတယ်လို့ပြောတယ်အဲ့ဒါကြောင့်လည်းဒီသူတို့ရင်စီကတွေတိုးကောက်တယ်လို့ထင်ပါတယ်ကျွန်တော်တော့ဒီလိုခက်ခဲတဲ့ချိန်ကာလမှာတော့မကောက်တဲ့နေဘူးလို့ကျွန်တော်တို့ထင်နေမှာဟုတ်အမဒီ delivery လုပ်ငန်းကိုလုပ်တာ၄နှစ်လောက်ရှိပြီပေါ့နော်၄နှစ်လောက်ရှိပြီအမတို့လူတွေကလူတွေတော်တော်များများလဲဒီ line wifi ကိုစီးကြတဲ့လူတွေတော်တော်များတယ်သူတို့ကလည်းအဲ့လိုပြောတယ်ညီမလေးရဲ့ဟောရေးစီးကားတွေတိုးကောက်တာတွေသူတို့ကြုံနေရတယ်ပေါ့နော်ကြုံနေရတယ်ဆိုတော့အဆင်မပြေမှုတွေရှိတယ်ညီမလေးရဲ့ဒါပေမဲ့ကားတိုင်းလူလူလားဆိုတော့မဟုတ်ဘူးကားတိုင်းလူလူမဟုတ်ဘူးကောက်တဲ့ကားကလည်းကောက်တယ်မကောက်တဲ့ကားကလည်းလုံးဝမကောက်ဘူးအဲ့လိုမျိုးတော့ရှိတယ်။မတို့က200ခေတ္တရစပြီးတော့ပို့နေတာ။200တော့ကတော့အဆင်ပြေတယ်။ဒါပေမဲ့မတို့ရဲ့လိုအပ်ကတည်းကကျတော့တိုးမလာဘူးပေါ့နော်။ဒီတိုင်းပဲ။အဲ့ရေးစီးကကတော့တိုးလာတယ်။အဲ့ဒါပဲ။ကောက်တဲ့ကကောက်ပြီးမကောက်တဲ့ကမကောက်ဘူး။အဲ့တော့စာထုတ်ထားလည်းမရှိတော့မတို့ကဘယ်ကားကိုစီးရမှန်းလည်းမသိဘူး။အဲ့လိုဖြစ်နေ။အခုတက်လိုက်တယ်။တက်ပြီးတော့မှဘယ်တော့မှလည်းမမေ့ဘူး။400ဆိုအဲ့လိုမျိုးကောက်တာ။အဲ့လိုမျိုးလည်းရှိတယ်။အဲနောက်ပြီးအစိုးရထုတ်တဲ့ဒီ wifi ရဲ့ဟိုဟိုဟိုအဲကွန်ကားတွေလည်းအဲတချို့ကားတွေကကောက်တယ်တချို့ကားမကောက်ဘူးလေအဲ့လိုမျိုးတွေရှိတယ်ညီမလေးအဲ့တော့မတို့ကအခက်တွေ့ရဥမာညီမလေးကဒီကားကဟိုအုံနာကားက400ဆိုတဲ့ကားဆိုရင်မတို့မစီးဘူးဟုတ်တယ်နော်300ကားကိုစီးမယ်မတို့သူတို့ကအဲ့လိုမျိုးသတ်မှတ်ထားရလည်းမရှိပဲနဲ့ကားပေါ်တက်တော့မှ400ကောက်တာတွေအဲ့လိုမျိုး300ကောက်တာတွေအဲ့လိုမျိုးတွေပြည့်ရဆိုတော့အခက်တွေ့တာပေါ့ညီမလေးရေကတော့ဘယ်လိုလုပ်ဆောင်စီစီနေဆိုတော့300ဆိုလဲ300ပေါ့ညီမလေးရဟုတ်တယ်မလားအများကြီးလူပေးရမှာပေါ့နော်400ဆိုလဲ400အဲကားအကုန်လုံးတက်တယ်ဆိုရင်လည်းအမတို့ကမိုးပြိုအများပဲလေဟုတ်တယ်မလား400ဆိုတော့လဲ400ပေးရမယ်အဲဟိုသူများကမတက်ပဲနဲ့တက်တဲ့လူကတက်ပြီးမတက်တဲ့လူကမတက်ဆိုတော့လဲအဲ့လိုကြတော့လဲမပေးချင်ဘူးညီမလေးရေမှန်တာပြောရင်နော်ဒါဆိုတော့သူတို့ဟာသူတို့ကောက်ချင်သူတို့ကောက်နေတဲ့ပုံစံမျိုးကြတော့လဲအဆင်မပြေဘူးလေဟုတ်ကြလား200နေပြီးတော့300တက်သွားတာမတို့တွေပေးနိုင်နေတယ်300နေပြီးတော့အခု400ဆိုတော့အစင်းကတကယ်မပြေတော့တာညီမလေးကားကတွေနေတယ်နောက်ပြီးတော့မတို့ဝိုင်းဟိုဒီ online သမားတွေကလေအာဟိုလမ်းကြောင်းပေါ်မူတည်ပြီးတော့သွားတာညီမလေးအဲအရေးကြီးတဲ့စားတော့တကြောင်းနဲ့ပို့ပေးပါဆိုလို့ရှိရင်လေမတို့မဖြစ်မနေတကြောင်းနဲ့ထောက်ပို့ရတယ်အဲတကြောင်းနဲ့အတွက်ကိုမတို့2500ရတယ်အဲတကြောင်းနဲ့မှတွေသူကနှစ်ဆင့်စီးရတယ်ဆိုရင်မတို့တမကြံမြန်အချိန်လက်ကုန်နဲ့လူလက်ကုန်နဲ့ပတ်စံလည်းမရအောင်အဲလိုမျိုးဖြစ်တယ်ပေါ့နော်ညီမလေးကလားလိုင်းကားကတိုးတဆပေါ့ဒါတဆတက်သွားတာပေါ့အဲဆိုတော့နည်းနည်းတော့ဟိုအချိန်ကလူလန်းသားတွေတော့နည်းနည်းသွားလာခက်ခဲရှိရပေါ့ဒီလိုအကျွန်တော်လည်းလိုခက်ခဲတာပဲကျွန်တော်ကပစ္စည်းပို့ပါဟိုပို့ဒီပို့ပို့တာဆိုတော့လေသွားလာတဲ့လိုမျိုးဟိုလိုင်းကားဆေးရလေးတော့နည်းနည်းခက်ခဲရှိရပေါ့ခီးစဉ်ပိုင်းချားလေးတွေလောက်ထားတယ်အဲလိုမျိုးပေါ့ခီးစဉ်တစ်ဝက်ကို200နောက်အဲခီးစဉ်ဂိစက်ဂိစုံဆိုရင်တော့400ပေါ့အဲ့လိုမျိုးခီးစဉ်တစ်ဝက်ပဲစီးရလူတွေကတိတိကျကျအဲ့လိုမျိုးပေါ့နော်ခီးစဉ်တစ်ဝက်ပဲ200ထည့်တယ်အဲသူတို့မေးလိုက်လို့ cash ဟိုပေါ့နော်ဒီရင်းစီးတဲ့လူကိုပေါ့နော်မေးလိုက်လို့အဲ200ပဲတန်နေဆိုတော့သူ200ပဲထည့်လို့ရတယ်တချို့ကျတော့လည်းအတင်းကျအဲ့လိုမျိုးတောင်းတဲ့ဥစ္စာလေးတွေရှိရပါပေါ့
့ရင်းလို့ဒီ200လောက်ဆိုရင်တော့အဆင်ပြေရထင်တာပဲကျွန်တော်ထင်တာကလေအဲဒီလို300ဟိုအဖေရန်ဝေးရခေစားကလေးဆုံးဆိုရင်တော့300လောက်ဆိုရင်တော့ပေးစီးလို့အဆင်ပြေရပေါ့ဒီလိုခုသွားတည်သွားနှစ်မတိုင်သုံးမတိုင်လောက်ရောက်ကို200လောက်ပဲလို့အဆင်ပြေမယ်ထင်တယ်ကျွန်တော်ထင်တာစပယ်ယာတွေမပါတဲ့ဘူးပေါ့နော်ဒီလိုမျိုးဒါ YPS ပုံစံလောက်ထားတဲ့အချိန်မှာဒါစပယ်ယာတွေမပါတဲ့ဘူးသူစပယ်ယာလေးပါတယ်ပေါ့နော်ပစံအဲတင်းချက်ကောက်တာလေးရှိရဲအဲဟိုရင်စီးရဲလို့ပေါ့နော်ဒီလိုင်ကစီးတဲ့ခီးတဲ့အနေနဲ့တော့စိတ်နှောက်ရက်တစ်ဖြစ်ရတာပေါ့အဲအဲ့လိုမျိုးလေးတွေတေချာစီးစစ်စေချင်တယ်ပေါ့ပြီးွားရင်လည်းအဲရင်စီးကောက်လည်းအရင်လိုပုံမှန်ပြန်ဖြစ်သွားရင်တော့ကောင်းတော့ပေါ့အရင်လိုဖြစ်သွားရင်တော့200နှုန်းတာ200 300ပေါ့နော်အဲခီးရင်စားဆုံး300ခုနဒီနာ200ဆိုတော့အဆင်ပြေတာပေါ့ဒီတစ်ပတ် CN ရဲ့ပြောမယ်စီစဉ်ကနေဝိုင်ပြဲရှင်စိခ400တိုးကောက်မဲ့ပေါ်စီးနှင်းသွားလာနေတဲ့ခရီးတဲ့တွေရဲ့တဘောထားအမြင်ကိုတွားရောက်မင်းမြန်းကတင်ဆက်ပေးခဲ့တာဖြစ်ပါတယ်